ဖြစ်လာတယ်နွေနွေဒီမှာနိုင်ဝက်တီတီနောက်ကြနေကွန်ပဏီတစ်ခုမှာကွန်ပျူတာရိုက်တဲ့သူကလည်းအရေးကြီးတာပဲအလုံးနဲ့ပတ်သက်တဲ့စာရွက်စာတမ်းတွေအချိန်မီမရတိတ်နှောက်ရှက်ဖြစ်တယ်ရှင်ခုနကဘာလုပ်ပြတာလဲဟောဖုန်းနဲ့တီးတာနားကြီးလို့အရေးကြီးလို့ရှင်ခေါင်းဘိုးကကြော်သွားဆိုပြီးပြလိုက်တာစကားပြန်လူပါမောနဲ့နော်စီးထားတာတက်ဆီကိုပိုင်ကားဆိုခဲအောင်မေဟာကြောက်ကြောကိုပိုင်ကားစီးတက်ဆီခင်ဗျားပြောကြမလို့လေခင်ဗျားတိတ်အရေးကြီးလို့ရှင်မိုးဘက်ကီယာထိုးပြီးအပေါ်ကကြော်ရင်ကြော်ဘက်ကီယာထိုးပြီးနောက်ဆုံးကြိုက်လာလို့ဒီမှာကျမဘောမှာနောက်ဆုတ်တယ်ဆိုတော့ဘယ်တော့မှမရှိဘူး။ဒီမှာငါ့ကိုခြိုက်နေတာ။ငါ့ကိုဘာလို့မလုပ်တော့။ငါလာမတင်နဲ့။ကို့မှာစစ်လာမဆော့ခါနဲ့ဟင်းနဲ့ဟင်းလာပူလာဟဲ့။ငါ့တည်းဟဲ့လား။အဖေကလည်းပြန်သူ့လိုလေ။ဟာ။အချစ်တိုင်းနဲ့ဟူးလိုက်တာ။ဘယ်ဆိုင်မှာလဲ။ဟုတ်လား။ဘယ်ပြန်ပြီ။ဒါကငါကိုလည်းချက်ထားတာဟဲ့။အားရတော့ဖြစ်မယ်။ငါထင်ပါတယ်။မနေ့ကအတန်မကြားပါဘူးလို့။ဟဲ့။ဘာသာလဲ။ကောင်းရကြက်ဖိုင်ဆိုနေတဲ့တန်တက်တော့နေလက်ချက်ကိုခမရကေတီတို့တော့တော်တော်မုန်းနေတာပဲခမရအဲ့လိုမုန်းနေသူ့ယူထားလိုက်ပါလားဟာမုန်းမှဆိုတော့ယူလို့ရမလားကြီးလို့ကိုမရတာဖဲကြီးလို့မရတော့တော့မပြောနဲ့သူ့ရဲ့နောက်ကမှပိုင်ဆိုင်မှုပြနေဦးဗျာကဲခမရစိတ်ဝင်စားဘူးဆိုရင်ကျုပ်နဲ့နှီးစားအောင်ခမရဖမ်းပြီးပါလားခမရသူ့အကြောင်းသိချင်မသိသူတို့အခုလိုပြောနေတာသူ့အကြောင်းသိရင်အခုလိုစကားမျိုးခမရကစားကထွက်မှာတော့你咋嘛没搞不懂呀没那么爱说的你的一个事情哟你看到了是没嘛这个人懂变得多少自己刚来了啊你们就这么的那路来刚嘛谁在那说话看来呀啦谁在那说话看了我看来嘛都要我帮了那不都嘛来嘛说话不都嘛来困也没有那困也有啊老的那谁会在那边没嘛帮我啊给吧没面那么的ကျင်းလို့စရာကောင်းတဲ့အပြုံးလေးတွေပြောစရာကောင်းတဲ့အမှုတွေတခုမှလည်းမတွေ့ရဘူး။ကဲပါ။သတို့သားစိတ်ချမ်းသာအောင်ပြုံးပြပါ။ပြုံးရမှာ။အာ။အဲ့ဒါပြုံးလား။အနေနဲ့။နေ။အားရပါရပြုံးလိုက်။ကဲပါပြုံးရမှာ။ဒီလိုမှာပေါ့